ပြပဂျင်းကိုအတောနုံတတမှာသာရယူရမှာဖြစ်တယ်လို့စီမံကိန်းဗန်နာရေးနဲ့ဆက်မှုဒူဝင်ကြီးဥမ္မမောင်ဝင်းကပြောပါတယ် မြန်မာနိုင်ငံကလတ်ရှိချိန်မှာပြပကျွေးမြေစုစုပေါင်းအမေရိကန်ဒေါ်လာ7ဘီလီယံကျော်ရှိနေပြီးတော့အဲ့ဒီထဲကတစ်ဝက်လောက်ကတရုတ်နိုင်ငံကနေအတိုးနှုန်းမြန်မာဆိုာနဲ့ရယူထားတာဖြစ်ပါတယ်။ရခင်စိုးရတွေလက်ထက်တုန်းကနိုင်ငံတကာချင်းငွေတွေမရရှိတဲ့အတွေ့တရုတ်နိုင်ငံတခုတည်းစီကားတာချေးယူခဲ့ရပြီးတော့လတ်ရှိချိန်မှာတော့နိုင်ငံတကာချင်းငွေတွေလဲရရှိလာတဲ့အတွေ့အစိုးရအနေနဲ့ချင်းငွေတွေကိုအတိုးနှုန်းမြန်မာဆိုာနဲ့ရယူတော့မဟုတ်ဘူးလို့ဒုတိယဝန်ကြီးကကျွန်လ24ရက်နေ့ကပြုတ်တဲ့အစိုးရသတင်းစာ နေဝင်မှာပြောကြခဲ့တာဖြစ်ပါတယ်လက်ရှိအစိုးရလက်ထက်မှာအတုံးတို့မြန်မာတရုတ်နိုင်ငံစီကချင်းတွေရယူခြင်းမရှိပြီမြခင်အစိုးရတွေလက်ထက်တုန်းကရယူထားခဲ့တဲ့ချင်းတွေတွေအတွနှစ်အလိုက်ပြန်လဲပြီတော့ပေးဆက်နေရပြီဖြစ်ပါတယ် ဒါအပြင်လက်ရှိအချိန်မှာတရုတ်နိုင်ငံဘက်ကချင်းငွေတွေနဲ့ပတ်သက်ပြီးတော့ကန့်လန့်မှုတွေရှိပေမဲ့အတူနို့အနေထားပေါ်မှာမူတည်ပြီးတော့ဆောင်ရွက်နေတယ်လို့လည်းဆိုပါရတယ်။အတူနို့မြန်မာရဲ့ပြပကျွေးမီတွေနဲ့ပတ်သက်ပြီးတော့ချင်းငွေရယူတဲ့ဝင်ကြီးဌာနရဲ့အနေနဲ့သတိထားတုံ့ဆွေးကြဖို့အတွက်ကိုလည်းပြည်ထောင်စုစည်ရင်စစ်ချုပ်ဥမ္မော်တန်းကပြည်ထောင်စုစည်ရင်စစ်ချုပ်ရုံးရဲ့သတင်းစာရှင်းလင်းပွဲမှာတတိပေးပြောဆိုထားခဲ့ပါရှင့်။